အာလုံးမင်္ဂလာပါကျွန်တော်ရဲ့ ID တုတ္တနိပညာ channel လေးရဲ့နေအာလုံးကိုပြန်လဲကြိုဒူလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လဲမျှဝေပေးသွားမဲ့အကြောင်းအရာတွေကိုကျွန်တော် Facebook မှာဗောနော Facebook မှာအဲကိုယ့်ရဲ့အကောင့်ကိုဗောနောဘယ်သူတွေကဘလော့လဲပြီးလို့ရှိရင်ဘယ်သူတွေကကို့ကို unfriend ပြန်လုတ်သွားလဲဆိုတာလေးဗောနောအဲ့ဒါလေးကိုသိ အဲဒီရှိအောင်ပြုတ်ထုတ်တဲ့နည်းလေးပေါ့เนาะတချို့ဆိုလို့ချင်းကိုယ်နဲ့ဖရန့်ဖြစ်နေတယ်တချို့ကဖရန့်လောက်ထွာတာတချို့ကကိုယ်ဘလော့ထွာတာပေါ့เนาะအဲအမျိုးကိုယ်ဒီတတိပေးချက်တက်နောင်ဟိုကိုတိနေအောင်ပေါ့เนาะဘယ်လိုလုပ်ရမလဲဆိုတာလေးကိုကျွန်တော်ပြန်လည်းမျှဝေပြီးတော့မှာဖြစ်ပါတယ်အဲအားလေးပြုတ်လို့မယ်ဆိုလို့ရင်တော့ကျွန်တော်ဆော့ဝဲလေးတကူလို့ပါတယ်လိုအပ်တဲ့ဆော့ဝဲလေးကိုလည်းကျွန်တော်ဗီဒီယိုရဲ့ကွန်မန့်လေးမှာကျွန်တော်လင့်လေးနှစ်ခုချပေးထားပါမယ်လင့်အားတချို့လင့်နေရာဟိုဒေါင်းမရရစီပေါ့เนาะအဲအားကြောင့်မလို့ဒီလင့်မရရင်လင့်တစ်ခုနဲ့မရရင်နောက်တစ်ခုနဲ့ဒေါင်းလို့ရအောင်လို့ကျွန်တော်လင့်လေးချပေးထားပါမယ်ပြီးလို့ အလွယ်တကူရှာလို့ရပါလေကျွန်တော် Play Store ထဲဝင်လိုက်ပြီပေါ့နော် Play Store ရဲကျွန်တော် search bar မှာပေါ့နော် search bar မှာကျွန်တော် and fr ဆိုပြီးကံပါ and fr ဆိုပြီးကျွန်တော်ရိုက်ချလိုက်ပြီပေါ့နော် and fr finder ဆိုလေပေါ့နော်အဲ့လိုလေးရိုက်ချလိုက်လို့ချင်းကျွန်တော်အလွယ်တကူပဲရှိတယ်ပေါ့နော်ခဏလေးစောင့်ပါဦးဗျာ ဒီမှာကကျွန်တော်ဒီ software <ans ip> လေးဖြစ်ပါတယ်အဲ့ဒါလို့ပြောเนาะ Play Store မှာလည်းရှိရတွေ့ကျွန်တော် Play Store <ans ip> ကနေလည်းအဲ download ရရပေါ့เนาะဒါမှမဟုတ်လည်းတော်တော် preview comment အောင်မှာလည်းကျွန်တော် link လေးချပေးထားမှာဖြစ်ပါတယ်ဒီမိတ်ဆွေတို့ကြိုက်တဲ့သူယာနေ download ရအောင်လို့ပေါ့เนาะဒီ software လေးဖြစ်ပါတယ်အဲ့ software လေးကိုကျွန်တော်အရင်ဆုံးတင် install <ip ra> တင်လိုက်ပေါ့เนาะတင်ပြီးလို့ရှင်ကျွန်တော်ပြုလုပ်တဲ့ link ကိုကျွန်တော် description လေးကြည့်ထားပေးမှာပေါ့เนาะကျွန်တော်တော့မတင်တော့ပေါ့เนาะ အဲဆော့ဝဲကကျွန်တော်ပြောတဲ့ဆော့ဝဲလေးကို install တင်ပြီးလို့ရှိရင်အဲဆော့ဝဲလေးကိုဒီချက်ဝင်လိုက်မယ်ဗျာ။ဆော့ဝဲလေးအဲဆော့ဝဲလေးပေါ့နော်ဒီလိုဒီလိုပုံလေးနဲ့ပေါ့နော်အဲဆော့ဝဲလေးကိုကျွန်တော်ဒီချက်ဝင်လိုက်မယ်။ဝင်ပြီးလို့ရှိရင်ဒီလိုလေးပေါ်လာပြီဗျာနော်ပေါ်လာပြီဆိုလို့ရှိရင်ဒီမှာဝက် Facebook ဆိုတာလေးပေါ်နော်ဒီကောင်လေးပေါ်နော်အဲအပြထားတာလေးကိုကျွန်တော်ဒီချက်နှိပ်လိုက်မယ်။နှိပ်လိုက်လို့ရှိရင်ဒီမှာကိုယ့်ရဲ့ဟိုအကောင့်ကိုဒီမှာ log in ဝင်ရမှာပေါ့နော်ဒီဒီလေးနဲ့ဖွင့်တာလေ Gmail ကျွန်တော်ဒါမှမဟုတ် နော်ဖုန်းနံပါတ်ထဲ password ထဲထည့်ပြီးတော့ကျွန်တော်အကောင့်ကို log in ဝင်လိုက်ပါ log in ဆိုလေး log in ဆိုလေးနေလိုက်ပါနော်နေလိုက်လို့ချင်းကျွန်တော်ဒီလိုလေးပေါ်လာပါနော် software Google တက်ခုအခုမှထည့်ထားတဲ့အတွက်ပေါ်နော်တခြားမှာမရှိသေးတာဘယ်နော်ဟိုဒီလိုဟာပြန် log မလိုက်မဆိုလို့ချင်းတခြား fingerprint log မဆိုလို့ပေါ်မယ်ဆိုတာဒါသူအစာလေးနဲ့ရှင်းပြတာလေးဖြစ်ပါတယ် ဒုယတယောက်ယောက်အမ်ဖရန်လို့လာရင်ဒီလိုလေးပေါ်လ <t ip> ာမှာဖြစ်ပါတယ်ဒီမှာပေါ့နော်ဒီပါတယောက်ရှိရင်တယောက်အဲ့လိုလေးအဲ့ဒါမျိုးလေးပေါ်လာမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်မိတ်ဆွေတွေပြုလို့မတတ်မထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်